ဒီလိုပဲဖျားရှင်ရဲ့အမှုတော်မြတ်ချက်မှာဘောနောတန်နိုင်တဲ့တော့ပါဝင်နိုင်တာဟာလေမိခင်များရဲ့ဆုတောင်းခြင်းဖြစ်ပါတယ်လို့အဲဒါကြောင့်မိခင်တို့အများမဲ့ကျေးဇူးတင်တယ်ပြီးတော့ဖျားရှင်ကလည်းဆက်လက်ပြီးတော့ကောင်းချီးပေးဖို့အတွက်ကျွန်တော်တို့ရဲ့နေရာဒီကေပဲတောင်းဆိုချွေပါတယ်လို့ကျွန်တော်တို့ရဲ့ဒီနေ့မိခင်များရဲ့ကိုယ်ပိုင်ရဲ့ရှင်တွေရော